တနင်္ဂနွေသားသမီးများစီးပွားရေးတနင်္ဂနွေသားသမီးအနေနဲ့ကတော့ဒီနေ့အတွက်အရာရာအဆင်ပြေမဲ့နေ့တစ်နေ့ပါပဲ။ပညာရေးကျန်းမာရေးအစအိမ်နောက်ရေးထိဆက်ချမ်းသာတဲ့နေ့ရက်တွေပဲဖြစ်ပါတယ်။စိတ်ကူးထားတဲ့လုပ်ငန်းကိစ္စမှန်သမျှလည်းအဆင်ပြေနေပါလိမ့်မယ်။ငွေကြေးကိစ္စစကားပြောဆိုရမယ်ဆိုရင်လည်းတင့်တော်တဲ့နေ့တစ်နေ့ပဲဖြစ်ပါတယ်။ရေထွက်ကုန်လုပ်ငန်း၊ပရိဘောဂလုပ်ငန်းကောင်းမွန်နေပြီးလုပ်ငန်းတိုးချဲ့မှုပိုင်းတွေလည်းအဆင်ပြေနေပါတယ်။ဝန်ထမ်းတွေဖြစ်ပါကအလို့ရှင်ရဲ့မျက်နှာလာပေးခြင်းကိုလည်းခံရပြီးကိုယ်ပိုင်လုပ်ငန်းစတင်မယ်ဆိုရင်တော့အဆင်ပြေမဲ့အချိန်မှာပဲရွက်ဝေးကဆွေမျိုးတူအိမ်ကိုရောက်လာတတ်ပြီးသူကြောင့်အိမ်တွင်ရဲ့စုမှုတွေလည်းသတိပြုရပါမယ်အရှိရေးပိုင်းမှာကတော့ရှစ်သူနဲ့မိမကြဗျာများနေရာတက်ပါတယ်ရဲတွေရအညက်များပြပြောက်စီရဲ့အင်ရှင်ပေးပါတနင်္လာသားသမီးများစီးပွားရေးတနင်္လာသားသမီးများအနေနဲ့ကတော့လုပ်ငန်းတိုးချဲ့ဖို့အခက်အခဲတချို့ကြုံနေရတဲ့အချိန်မှာပဲပိုင်ဆိုင်ထားတဲ့ငွေကြေးတွေကိုစနေတကျတုံတက်ဖို့အရေးကြီးသလိုအလင်းစလို့ဆုံးပြတ်မှုတွေကြောင့်ဆုံးရှုံးမှုတွေလည်းကြုံရတယ်လို့သတိပြုသင့်ပါတယ်ခရီးသွားခြင်းတွေလည်းရှိပြီးတော့ကောင်းသောခရီးသွားခြင်းတွေလည်းကြုံရတတ်ပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့နာမည်ကျော်ကြားနိုင်ပြီးလူမျိုးကြားနဲ့ဆက်ဆံရေးတွေမှာလည်းအောင်မြင်နိုင်ပါတယ်နိုင်ငံခြားခရီးသွားခြင်းရှိပြီးတော့ဗီဇာကိစ္စတွေမှာလည်းအဆင်ပြေပါလိမ့်မယ်အရှိရေအိမ်နောက်ရှင်များအနေနဲ့ကတော့သာသမီကြောင့်ဂုံတက်ရပြီးအရှိရေမှာရှိသူမရှိသေးတဲ့သူတွေကတော့ကိုယ့်ရှိကိုလညာလှည့်ပြမဲ့သူတွေနဲ့လည်းတွေ့ဆုံရတတ်ပါတယ်။ဂျေရယာဖျားတွင်ကြာစင်ကျော်ကတ်လှူပေးပါ။အင်္ဂါသာသမီများစီးပွားရေးအင်္ဂါသာသမီများတော့ကတော့ပညာရေးပိုင်းမှာကောင်းမွန်နေပြီးတော့အရှိရေပိုင်းမှာကတော့ပုံမှန်ပါပဲ။လက်ရှိထပ်ပို့ပြီးတော့ကောင်းတဲ့လုပ်ငန်းခွင်မျိုးကနေကမ်းလှမ်းတာမျိုးတွေလည်းကြုံရတတ်ပါတယ်။ကိုယ့်ဘက်ကဘလို့ဆုံးဖြတ်ချက်တွေဆိုတာကိုမမှန်ကန်ကန်ရွေးနိုင်ဖို့အသင့်ပြင်ထားပါ။လုပ်ငန်းသစ်တွေတိုးချဲ့နိုင်ပါတယ်။ကံကောင်းသောတိုးချဲ့ခြင်းမျိုးတွေဖြစ်ပြီးငွေကြေးပိုင်းနေငယ်ကတော့ဝင်တလောက်ပြန်ထွက်နေတဲ့ကာလပါပဲ။အစုရှယ်ယာဝင်ခြင်းမျိုးတွေကလည်းငွေလင်ခံရတတ်ပါတယ်။လုပ်ငန်းခွင်ပြင်ပသင်တန်းသစ်တွေထပ်မံတက်ရောက်ရခြင်းရှိပြီးသင်တန်းတွေရဲ့အကျိုးသက်ရောက်မှုအနေနဲ့ကတော့လာကပုံမှုကောင်းမွန်တဲ့အလုပ်သစ်ကိုရရှိမှာဖြစ်ပါတယ်။အရှိရေရှစ်သူမရှိသေးတဲ့သူတွေနေငယ်ကတော့ကိုယ့်ဘောအလိုလိုက်မဲ့ရှစ်သူတွေလည်းရလာတတ်ပါတယ်။အိမ်နောက်ရေးမှလည်းငွေကြေးကြောင့်စကားများတတ်ပါတယ်။ရတရအတိမိတ်ဆွေတူအားစနိုးတော်ကလက်ဆောင်ပေးလိုက်ပါ။ဗုဒ္ဓဘုရားသမီးများစီးပွားရေးဗုဒ္ဓဘုရားသမီးများတို့ကတော့ပညာရေးရှိရေးပိုင်းမှာအောင်မြင်နေပြီးအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုလည်းစိတ်ချလက်ရှာလှုပ်ဆောင်နိုင်ပါမယ်။ဒီနေ့မှလူမျိုးကြတွေနဲ့ပတ်သက်ပြီးကောင်းကျိုးရရှိနိုင်ပါတယ်။တဏ္ဍတ်ဖို့စီစဉ်ထားတာရှိရင်ရတော့ရှက်ရှင်မဲ့တရားဖို့အကြံပေးပါတယ်။သူများလုပ်ငန်းတွေမှာပူပေါင်းပါဝင်လုပ်သူတွေအနေနဲ့ကတော့ဆုံးရှုံးတတ်ပါတယ်။ကြောင်မြတ်ရေသနာရွှေပရိလုပ်ငန်းရှင်များအထူးအောင်မြင်တဲ့ကာလပဲဖြစ်ပါတယ်။အိမ်နောက်ရေးပရိဘောဂပစ္စည်းတွေအသိဝင်ခင်းရှိပြီးအိမ်ရှိကြီးကဲတွေရဲ့ကျန်းမာရေးလည်းအနည်းငယ်ညံ့တတ်ပါတယ်။အရှိရေအိမ်နောက်ရေးပရိပခါရှိနေပြီးဂျားလူတွေနှောက်ရှက်တတ်ပါတယ်။အရှိရေကတော့ပုံမှန်အတိုင်းပဲတာယာနေမှာဖြစ်ပါတယ်။ရတရရွက်လှပန်းကိုဖျားမှကတ်လူပြီးလိုရာစုကိုတောင်းနိုင်ပါတယ်။ကြာသာပရိသတ်သမီးများစီးပွားရေးကြာသာပရိသတ်သမီးများအနေနဲ့ကတော့ပညာရေးရှိရေးအစစရရအဆင်ပြေပြီးတက်မရည်အနေနဲ့ကတော့ခေါင်းမူခေါင်းကိုက်မကြခဏဖြစ်လေရှိပါတယ်။အရှိပိုင်းရတွေမှာအနေငယ်ထင်းကုန်နေခဲ့တဲ့ကိစ္စအလုံးအကောင့်ဘက်ကိုရောက်ရှိသွားမှာဖြစ်ပါတယ်။ငွေကြေးကန်ကောင်းနေပြီးလုပ်ငန်းရှင်တွေအနေနဲ့ဆိုရင်လည်းလုပ်ငန်းသစ်တွေလည်းတိုးချဲ့နိုင်ပါမယ်။အိမ်ကိုတံပိုးကြီးပစ္စည်းတွေရောက်လာခြင်းလည်းရှိပြီးမိဘဆွေမျိုးတွေရဲ့ကူညီထောက်ပံ့မှုနဲ့လုပ်ငန်းတိုးချဲ့နိုင်ပါလိမ့်မယ်။အရှိရေအိမ်နောက်ရှင်များအနေနဲ့ကတော့ဒီရက်ပိုင်းမှာအိမ်နောက်ရေးအဆင်ပြေမှုတွေဖြစ်ပြီးတော့အရှိရေမှာကတော့ရှစ်သူနဲ့မကြခဏစကားများနေရတတ်ပါတယ်။ရဲတွေကအိမ်ရှိဖျားစင်ရတန့်ရှိပြုလုပ်ပြီးလူရစုကိုတောင်းလိုက်ပါ။တောက်ကြသားသမီးများစီးပွားရေးငွေကြေးကိစ္စစကားပြောဆိုရမယ်ဆိုရင်လက်တင်တော်တဲ့နေ့တစ်နေ့ပါပဲ။ငွေတလုံးနဲ့တစ်ခဲတည်းဝင်ကင်းရှိပြီးတပားသူရင်ငွေရှေးလိုက်တဲ့ငွေကြေးကိစ္စအတွက်ဆုံးရှုံးရကိန်းတို့မဟုတ်အမှုခင်ဖြစ်နိုင်ခြေတွေလည်းရှိနေပါတယ်။အရာရာအဆင်ပြေမဲ့နေ့တစ်နေ့ပါပဲ။ပညာရေးကျမရေးတွေအစအစရာအဆင်ပြေနေမယ်။စိတ်ကူးထားတဲ့လုပ်ငန်းကိစ္စမှန်သမျှလည်းအဆင်ပြေပါလိမ့်မယ်။ငွေကြေးအပေးယူသတိထားဖို့လိုအပ်ပြီးစက်သူရှယ်ယာဝင်ကြေးကိစ္စမျိုးတွေလည်းသတိပြုရပါမယ်။အရှိအကြီးကတူရုပ်တရက်စေယုံစီကံသွားရတတ်ပါတယ်။ဆိုရင်စရာတော့မရှိပါဘူး။အိမ်နီးနားမှာနိုင်ရေးကိစ္စရှိရင်လက်ထီထိုးသင့်ပါတယ်။အမွေကိစ္စစကားများကိန်းတွေလည်းရှိပါတယ်။အရှိရေအိမ်နောက်ရေးဆိတ်ချမ်းတရားမယ်နေ့ရက်တွေပဲဖြစ်ပါတယ်။ရတရတစ်ခွပန်းကိုအိမ်ရှိဖျားမှာကတ်လူပြီးလူရစုကိုတောင်းနိုင်ပါတယ်။စ
စနစ်သားသမီးများစီးပွားရေးတရက်တွေမှာစနစ်သားသမီးများတို့ကတော့နိုင်ငံခြားခရီးသွားတဲ့ဂိမ်းတွေရှိပြီးအိမ်ရှံမီကိစ္စအမွေကိစ္စနဲ့စကားများတာမျိုးတွေလည်းဖြစ်နိုင်ပါတယ်။ဆုံဖြတ်ချက်မှားတာမျိုးတွေလည်းကြုံရနိုင်ပြီးတရက်တွေမှာဘလို့ဆုံဖြတ်ချက်မျိုးတွေကိုမှကြံစီလှုပ်ဆောင်ဖို့မသင့်သေးပါဘူး။ငွေပေးငွေယူလက်လွန်တာတွေအတွက်ကြောင့်မို့အမှုအခင်ကိစ္စတွေလည်းရှိတတ်ပါတယ်။ဘလို့ငွေပေးယူမျိုးကိုမှလှုပ်ဆောင်ဖို့မသင့်တဲ့ကာလပဲဖြစ်ပါတယ်။လုပ်ငန်းခွင်မှာလည်းရာတူတူမိတ်ဆွေသူတွေရဲ့ကြောက်တွန်းခြင်းလဲခံရတတ်ပြီးလုပ်ငန်းရှင်တွေကလည်းညှဉ်းညင်တတ်ပါတယ်။ပညာရေးမှာစိတ်ဝင်စားမှုအားနည်းနေလို့စာမွေပွဲအောင်ဖို့ရာခိုင်နှုန်းနည်းနေပါတယ်။အရှိရေအိမ်တော်ရှင်များအနေနဲ့ကတော့တာသမီရဲ့သံဃာထွန်းကားတတ်ပြီးရှိသူမရှိသေးတဲ့သူတွေကတော့ရှိသူရလာနိုင်ပါတယ်။ရေတရအိမ်ရှိဒံအိုးဒေအိုးအဟောင်းအစုပ်ပလုတ်တွေကိုဆုံပြစ်လိုက်ပါ။